2020ပါတီဆုံဒီမိုကရေစီထွေထွေရွေးကောက်ပွဲအတွက်ခြေပွင်မြို့နယ်ရပ်ကွက်မှာကျေးရွာအုပ်စု49အုပ်စုနဲ့အုပ်စု40မှာသာရွေးကောက်ပွဲကျင်းပနိုင်မှာဖြစ်ပြီးမဲယုံ58ယုံရာထားတယ်လို့မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအသွင်းရမှုကပြောဆိုပါတယ်။ရွေးကောက်ပွဲမကျင်းပနိုင်တဲ့လုံခြုံရေးကန့်သတ်နယ်မြေဖြစ်တဲ့ရပ်ကွက်ကျေးရွာအုပ်စုအတွင်းမှာနေထိုင်သူတွေမဲပေးဖို့ကိုဆောင်ရွက်ပေးနိုင်ခြင်းမရှိပေမဲ့အဲ့ဒီကျေးရွာတွေပြင်ပကိုရောက်ရှိပြီးတက်ဆိုင်ရာမဲဆန္ဒနယ်မြေမှာရှိနေတဲ့သူတွေကိုတော့မဲထည့်နိုင်အောင်စီစဉ်ဆောင်ရွက်ပေးထားတယ်လို့ဆိုပါတယ်။ချီပွေမြို့နယ်မှာမဲဆန္ဒရှင်ဥယျာဉ်11,000ကျော်ရှိပြီးပါတီပေါင်း9ခုကလွှတ်တော်ကိုယ်စားလှယ်တွေကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။တက်ဆိုင်ရာရက်ွက်ကျေးရွာအုပ်ချုပ်ရေးမှူးရုံးတွေမှာပထမဆုံးအကြိမ်မဲစင်းတွေကိုဇူလိုင်လ14ရက်နေ့မှာကြေညာခဲ့ပြီးဒုတိယအကြိမ်မဲပေးနိုင်တဲ့မဲဆန္ဒရှင်စင်းတွေကိုလည်းစက်တင်ဘာလကုန်မှာကြေညာဖို့ပြင်ဆင်ထားတယ်လို့သိရပါတယ်ခင်ဗျာ။